မင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်နေကြ ARI ရဲ့ Daily Line အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်တို့ဒီပတ်ဆွေးနွေးကြမယ့်အကြောင်းအရာကတော့ကိုဗစ်ကပ်ရောဂါလှိုင်းလုံးများကြားကသတင်းမီဒီယာပဲဖြစ်ပါတယ်ဒုတိယကြိမ်လော့ဒ်ဒေါင်းကာလမှာအစိုးရကနေမရှိမဖြစ်လုပ်ငန်းတွေကိုတတ်မှတ်တဲ့နေရာမှာသတင်းမီဒီယာလုပ်ငန်းတွေမပါပါဘူးဒါကြောင့်သတင်းရယူရေးမှာသတင်းမီဒီယာသမားတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုကျွန်တော်နဲ့အတူသတင်းမီဒီယာကောင်စီဝင်တွေလည်းဖြစ်သတင်းစာဆရာတွေလည်းဖြစ်တဲ့ဦးချစ်ဝင်းမောင်နဲ့ဦးမြင့်ကျော်တို့ကဆွေးနွေးကြမှာပါကျွန်တော်ကတော့ရဲနေပါလျှောက်ဒီမြန်မာပိုင်းအေဒါပါဆရာဦးချစ်ဝင်းမောင်ကိုကျွန်တော်ပထမဆုံးစပြီးတော့မေးချင်တာပေါ့ဆရာရေဆရာကျွန်တော်တို့အခုဒီကိုဗစ်ဒုတိယလှိုင်းဝင်လာပြီပေါ့ဟုတ်လားအဲ့ပါတဲ့ကခုနောက်တော့ပိုးကူးစက်မှုများလာတဲ့အခါမှာကြာတော့ရုံးတော်တော်များများကပေါ့နော်အဲတတင်းမီဒီယာရုံးတော်တော်များများကခုန work from home လောက်ကြတာပေါ့ online ကပဲအဲတတင်းလိုက်ကြတာပေါ့ဆိုတော့ဒီဟာလည်းခုနပြောရမယ်ဆိုရင်ဒီပြန်ကြားရေးဝန်ကြီးဌာနကတိုက်တွန်းတဲ့ခုနစနစ်အတိုင်းပဲ work from home လောက်ကြတာပေါ့ဒါပေမဲ့ကျွန်တော်တို့တတင်းမီဒီယာထဲမှာအဓိကကတော့ခုနကဓာတ်ပုံဆရာတွေနဲ့ video channel list တွေပေါ့ဆိုတော့သူတို့ကတော့ခုနတတင်းရဖို့ဆိုလို့ရှိရင်တတင်းရှိတဲ့နေရာကိုလိုအပ်ရင်ခုနဟိုရုပ်ကတ်လိုတဲ့အတွက်ကြောင့်ဒါမှမဟုတ်လို့ရှိရင်လည်းဓာတ်ပုံလိုတဲ့အတွက်ကြောင့်လိုဟိုဟိုလမ်းတွေပေါ်ထွက်နေရတော့မှာဆရာအိမ်မှာပဲလောက်ပါဆိုပေမဲ့ဒစိတ်တစ်ပိုင်းအရာကျွန်တော်တို့ကအပြင်ထွက်နေရတာပေါ့ဆရာဆရာဆိုတော့ဒီလိုမျိုးအပြင်ထွက်နေရတဲ့အခါတိုင်းမှာကျွန်တော်တို့စိတ်ထဲမှာဟာလာမလုံခြုံဆရာရဲ့ဘယ်ချိန်များခုနကအဲ့လိုမျိုးဟိုဟိုဖန်ခံထိမလဲပေါ့ဒီဖန်ရင်လည်းခုနကတဘာဟိုဘေးရန်ရဲ့ကင်းရှင်းရေးဟာလာအခုတွေနဲ့လည်းညှိစွန်းနိုင်နေဆိုတော့ခုနပြောကြချက်တွေကလည်းရှိနေတဲ့ခါမှာကျတော့အဲ့ဒီ insecure ပေါ့မလုံခြုံတဲ့စိတ်ကြီးကဖြစ်နေတာပေါ့ဆရာရဲ့ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာချင်းဦးတော်ပထမဦးဆုံးအဲ့လိုမျိုးဆွေးနွေးပေးပါလားစင်ချက်ပေးထားတဲ့လုပ်ငန်းအမျိုးအစားဒီအထဲမှာကျွန်တော်တို့သတင်းမီဒီယာမပါခဲ့ဘူးဆိုလိုတာကတော့သတင်းမီဒီယာအလုပ်ကဆောင်းတော့ကိုယ်ရဲ့ညပြောသလိုပေါ့နော်ကျွန်တော်တို့ကအပြင်ထွက်ပြီးတော့စောပါစော work from home သဘောမျိုးနဲ့ editor ကရုံးခန်းထဲမှာထိုင်ပြီးတော့တော့လောက်ကောင်းအိမ်ကနေပြီးတော့တော့လောက်လုပ်ရတဲ့ process တွေရှိတယ်ဘို့တော်လည်းပဲအပြင်ထွက်ပြီးတော့လုံးဝမဲ့လက်တွေ့ပေါ့နော်ဆိုပါစို့တစ်ခုခုဖြစ်လို့ကျွန်တော်တို့သတင်းတောက်ကကိုယ်တိုင်သတင်းရယူမှဖြစ်မဲ့ case လို့ဆိုလို့ရှိရင်ကျွန်တော်တို့ထွက်ရတာလို့လေခက်သွားပါပြီအလားတူဆောက်ရကိုရဲ့နေပြောဆိုလို့ပေါ့တကယ်လို့လမ်းမှာစစ်ဆေးမယ်ပေါ့နော်မော်တော်ကားတွေကိုမော်တော်ပီကယ်တွေကစစ်တယ်လို့ပြောတယ်စစ်လို့ဥပမာကိုရဲ့နေကဥပမာကြီးမြင်နိုင်ရတယ်ကြီးမြင်နိုင်ရတယ်ကြောက်တရားဘာလာလုတ်လာတယ်ဘာပြပါအထောက်တားပြပါကိုကမီဒီယာလုတ်လုတ်တယ်မီဒီယာကချွင်းချက်တဲမှာမပါတဲ့ခါကျတော့အရေးကြီးခံရတယ်အဲ့တော့ဆောရပြောသူလို့ကျွန်တော်တို့မီဒီယာသမားတွေရဲ့ဖြစ်နေတဲ့အနေက insecure ပေါ့နော်လုံခြုံမှုမရှိဘူးလွတ်လပ်စွာသွားလာခွင့်မရှိဘူးဆိုတဲ့အခြေအနေမျိုးဖြစ်နေတယ်ဖြစ်တဲ့အတွက်ကြောင့်လည်းအဲ့ဒီဟာဖြစ်ပြီးတဲ့နောက်နေ့မှာပဲကျွန်တော်တို့ဒီသတင်းစာတိုက်တွေဟောပေါ့နော် daily level လွယ်ကြတဲ့သတင်းစာတိုက်တွေကအခြေအနေရတို့အလုပ်လုပ်လို့ဖြစ်တဲ့ကောင်ကနားမယ်ဆိုပြီးတော့ခဏဟောပေါ့နော်ရေပိုင်းပြီးတော့နားမယ်ဆိုပြီးကြီးညာချက်ထုတ်လိုက်တယ်ထုတ်လိုက်တယ်လို့နားလိုက်ကြတယ်နားလိုက်တဲ့အခါမှာဒီတဲ့စားကြောင်မဲ့ထွက်တော့တယ်ဂျန်တဲ့တဲ့စားဒီဟိုဟာပေါ့နော် 7 day လို့မြန်မာတိုင်းလို့နော်ဂျန်တဲ့တဲ့စားကြီးသူကနားသွားကြနားသွားပြီးတော့ဒီရက်ထဲမှာတော့ပြန်ထွက်လာပါတယ်ဆိုလိုတာကတော့တဲ့စားတိုက်တွေအနေနဲ့ဒီမီဒီယာတိုက်တွေနေကနဂူတွေကတော့ကျွန်တော်သိရတဲ့လောက်ကနဂူတွေက work from home လုပ်နေကြတာအကုန်ရုံးမတက်ကြဘူး work from home လုပ်နေသို့တော့လက်တွေ့မြေပြင်မှာအလုပ်လုပ်နေကြရတယ်ရီပေါ်တာတွေရှိတယ်ဆော့ရကင်မရာမင်းတွေရှိတယ်တရင်တကယ် live နေတဲ့သူတွေရှိတယ်ဒီလူတွေကလက်တွေ့သွားမဲ့သူတွေရှိတယ်ဒီလူတွေကအဲ့လိုအပြင်းမထွက်ပနဲ့မရဘူးအလားတူပဲကျွန်တော်တို့ကချင်းပြောလို့ရှိရင် public ကိုဒီ information ကိုပေးနေတာအခုအချိန်မှာလူထုကတရင်အမှားနဲ့အမှန်နဲ့ဟာလား Facebook ကြည့်ပြီး Facebook ကတရင်ကိုပဲယုံတာရှိတယ်တကယ်တမ်းကျတော့ဒီတရင်စာတကယ် mainstream media တွေပေါ့ကျွန်တော်တို့တရင်စာတိုက်တကယ်တရင်တွေကိုထုတ်လိုက်ကိုယ်လည်းဒီလိုလို့တဲ့တိုက်တရားနေပြီဒီလိုသတင်းမှန်နေပြီရအောင်လုပ်ပြီးနိုင်မှလွတ်လွတ်လပ်သတင်းရယူွယ်ရှိမှသာကျွန်တော်တို့ပြည်သူလူထုကတကယ်သတင်းမှန်ကိုသိရမှာအဲ့တော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးသတင်းမီဒီယာကောင်စီကနေပြီးတော့ပြည်ကြားရေးဝန်ကြီးဌာနကိုလည်းတင်ပြတယ်အသက်ဆိုင်ရာကိုလည်းတင်ပြတယ်သို့တော့အကြောင်းမထူဘူးအဲ့လိုအခြေအနေတော့ရှိတယ်ဆရာချေဝင်းမောင်ပြောတဲ့အတိုင်းမှာပဲကျွန်တော်တို့လည်းဟိုတွေးမြင်ကြားသိရပါဆရာတို့သတင်းမီဒီယာကောင်စီကနေပြီးတော့ဒီကိစ္စကိုအရေးတကြီးရုပ်လုပ်ပြီးတော့ statement တွေပါတွေထုတ်ပြီးတော့တင်ပြတာကြီးလည်းတွေ့ပါတယ်ဆိုတော့ဒါပေမဲ့ကျွန်တော်ဘက်ကအဲ့လိုမျိုးပေါ့မရှင်းတဲ့ဥစ္စာကဘာလဲဆိုတော့ပထမလှိုင်းမှာတုန်းကကျွန်တော်တို့ကိုခုနကချွင်းချက်ထဲမှာထည့်ပြီးတော့အခုဒုတိယလှိုင်းကြတော့မှရီမီဒီယာတွေကိုဘာဖြစ်လို့မထည့်တော့တာလဲ
ကျွန်တော်တို့ကတော့လိုက်ပြီးရှာတာပေါ့ကျွန်တော်တို့ရင်လိုက်ပြီးတော့ဒီအဖြစ်ကိုရှာရုံနဲ့မကောက်နိုင်ငံတကာကလည်းရှာတယ်ရှာခုပြီးခဲ့တဲ့တိတ်ပြီးတော့မကြသေးဘူးပေါ့ဒီတစ်ပတ်တွင်းမှာထွက်သွားတဲ့ New York Times သတင်းစာမှာဆိုရင်ဒီကိစ္စဟာဟလာဒီသတင်းစာလွတ်လပ်ခွင့်မြန်မာပြည်ရဲ့သတင်းစာလွတ်လပ်ခွင့်ထိပါထိကိုက်နေတယ်ဆိုတဲ့ပုံစံမျိုးကိုအဲ့လိုမျိုးတင်ပြသွားတာမြင်ရတဲ့အခါမှာကြတော့ Okay ဟိုရှာမြင့်ကျော်နည်းနည်းတော့ဝင်ဆွေးနွေးပေးပါဦးဗျာအဲ့ကိစ္စပေါ့ဗျာအခုဒီချိန်ဒီ20မိနစ်ထုတ်တဲ့ဟာမှာကြတော့ဒီဘန်တို့အဲ့ဒီစားတော့ကုံတို့အဲ့ဒီလုပ်ငန်းမျိုးတွေကလွဲရင်စောစောပြောတဲ့ဘန်ငွေကြေးဝန်ဆောင်မှုပေါ့လေနောက်တစ်ခုကဟိုတကူရီသုံးပစ္စည်းများရည်တန်းစသဖြင့်အဲ့ဒီကလွဲရင်ကြံတဲ့ဟာတွေကလုတ်ခွင့်မရှိဆိုတော့အဲ့ဒီမှာမီဒီယာပါဟိုမီဒီယာပါခြံလက်တဲ့ထဲမှာမပါတော့မနဲ့မီဒီယာပါကန့်တတ်တဲ့ထဲပါသွားတော့ပေါ့နော်ဆိုတော့ဟိုမီဒီယာကိုမေးတယ်လို့တော့ကျွန်တော်တို့မထင်ဘူးဒါပေမဲ့သတင်းမီဒီယာဆိုတဲ့ဟာကဟိုနိုင်ငံပိုင်မီဒီယာရှိနေတာပဲ information ပေးလို့ရတာပဲနောက်တစ်ခုကတော့ဟိုဖုံးဆက်ပြီးမေးလို့ရတာပဲဆိုတော့အဲ့လိုမျိုးနည်းနည်းတော့ဒီမီဒီယာရဲ့သဘောတဘာဝကိုနားမလည်တဲ့သဘောမျိုးတို့မဟုတ်ပုံပြကမီဒီယာရေးမကြည့်ဆိုတဲ့သဘောမျိုးအဲ့လိုယူဆမျိုးနဲ့ဟိုခြံလက်ခဲ့တာလို့တော့ကျွန်တော်ထင်တယ်ပေါ့လေဒါကျွန်တော်အမြင်ဒါပေမဲ့ကောင်စီအနေနဲ့ကတော့ဒါအခုအဲ့ဒီနေ့မှာပဲညမှာပဲမိတ်ထုတ်တဲ့ချိန်မှာပဲသတင်းသမားတွေကဟိုသတင်းစာဘယ်လိုထုတ်ရမှာလဲသတင်းစာဘယ်လိုဖြန့်ရမှာလဲစသဖြင့်ပေါ့လေမေးစရာတွေအများကြီးဖြစ်လာတော့လှမ်းဆက်သွယ်ပြီးမေးလာကြတော့ဒါကောင်စီနေနဲ့ဟိုတက်ဆိုင်အဒီအမျိုးသားဟိုကိုဗစ်ကော်မတီကျန်းမာရေးဝန်ကြီးဌာနကိုဟိုဒီဟာသတင်းမီဒီယာတွေထည့်သွင်းပေးဖို့ဒီချွင်းချက်တွေမှာထည့်သွင်းပေးဖို့ဟိုနောက်ရက်မှာပဲစာပို့တယ်ဒါတကြိမ်ပေါ့နော်အဲ့ဒီ20ရက်နေ့မှာစာပို့တယ်နောက်တစ်ခါဟို3ရက်ကြာမှာဒီဟိုထပ်ပြီးတော့ဖြစ်ဆွတ်တဲ့ဟာတွေ custom agent လိုမျိုးကုန်စီပို့ဆောင်ရေးလိုမျိုးဟို relief flight လိုမျိုးတွေလေကြောင်းပို့ဆောင်ရေးတွေပါလာပြန်သို့တော့အဲ့ဒီမှာ media တကမပါပြန်ဘူးဆိုတော့အဲ့မှာလည်းတခါထပ်ပြီးတော့နောက်ကြတာပရင်းနေမှာထပ်ပြီးတော့စာပို့တယ်ပြီးတော့တခါအเจ้าမထူးတော့တောင်းကြနေနေအเจ้าမထူးတဲ့အတွက်တခါသမရသည်အခုနောက်ဆုံးစာပို့တာစာ3ချိန်ပို့တာပါတယ်သို့တော့ဟိုစာရရှိကြောင်းကောင်စီကိုဆက်သွယ်ပြီးပေးတာလွှဲရင်ဟိုတရားဝင်ဒီဟာဘာကြောင့်ခွင့်မပြုတာတော့ဘာကြောင့်ဟိုချွင်းချက်တဲ့မထည့်ပေးတာလို့လည်းမပါဘူးချွင်းချက်တဲ့ထည့်ပေးမယ်ဆိုတော့လည်းအကြောင်းလည်းမပြန်သေးပေါ့နော်ပြည်ဝင်အကြောင်းကအခုချိန်ထိပြန်သေးဘူးအဲတော့တကယ်တော့သတင်းမီဒီယာကဟိုအလုတ်သဘောတဘာဝဆက်သွားလဲရှင်းပြတဲ့ထဲမှာတော်တော်လေးပါပြီးပါပြီတကယ်လိုအပ်တဲ့ခါမျိုးမှာထွက်တဲ့ခါမှာဥပဒေပေါင်းလေးရဖြစ်စေချင်တာပေါ့နော်သို့မဟုတ်ရင်အေးအေးယူခံရတဲ့ခါကျရင်ဟိုအပြစ်တင်ခံရမယ်ဒါဥပဒေနဲ့မညီလို့ထွက်လို့ပေါ့ဆိုတော့ဟိုသတင်းသမားတိုင်းကလည်းနေ့တိုင်းပုံမှန်ချိန်နေမျိုးလို့ဘယ်သူမှထွက်ကြမှာတော့မဟုတ်ဘူးတကယ်လိုအပ်တဲ့ဟာမျိုးခါမျိုးမှာဟိုထွက်တဲ့အခါမှာဒါဥပဒေနဲ့ညီတဲ့ထွက်ခွင့်ရှိတယ်ဒါပေမဲ့ကျမ်းမရေးလမ်းညွန်ချက်တွေနဲ့တော့အညီလောက်ကြမှာပါဘဒူးဟိုဘဒူးမလည်းတင်းသမားဟိုကုဆက်ဟိုကုဆက်ခံခြင်းနဲ့လို့မရှိဘူးမကုဆက်အောင်တော့ကာကွယ်ကြမှာပဲလေဟိုတိုက်တွေကလည်းအဲ့အတွက်ဟိုညံ့ညားချက်တွေရှိမယ်ဟိုတရားလည်းရှိတယ်ဟိုဘလူတော့ဘလူလာစဖြစ်ပါတော့ဥပမာအပြင်မနေ့ကညဟိုဆေးရုံကြီးရှိမှာဟိုဟိုရင်းပရိုက်တာဟိုအကြီးပေါ်ကားတွေအများကြီးခေါ်ရတယ်ဆိုရင်အဲ့ Facebook ပေါ်မှာတင်တာဆေးရုံကြီးကလူနာတွေအားလုံးပဲရှူတော့မယ်ဟိုမဟုတ်လီကိုဗစ်နဲ့ပတ်သက်တဲ့လူနာတွေအားလုံးပဲရှူတော့မလို့အဲ့လိုမျိုး Facebook ပေါ်မှာ post တွေတက်လာအဲ့လိုသတင်းမျိုးဆိုရင်ကားတွေရောက်နေတာမရောက်နေဆိုရဲ Facebook ပေါ်က post တောင်းတဲ့သတင်းကရေးလို့မရအောင်လေနော်။ညအဲ့ဒါ8နိုင်9နိုင်17နိုင်အဲ့လိုမျိုးသတင်းဖြစ်နေတာဆိုတော့ဒီလိုအချိန်မျိုးမှာဟိုဆေးရုံကိုလှမ်းပေးပါလားလို့ပြောဆေးရုံကလည်းသူ့အလုပ်နဲ့သူဒီချိန်မှာမီဒီယာဆက်ဆံရေးဆိုတဲ့ဟာမျိုးထက်ကိုသူကလူနာတွေဝင်လုံနေရတော့တကယ်တမ်းကျတော့သတင်းသမားကိုယ်တိုင်သွားကြည့်ပြီးတော့အဲ့ဒီနေရာမျိုးမှာမေးမြန်းတာမျိုးပေါ့လေကွန်ပျူတာမတိုင်ခင်မှာမေးမြန်းတာမျိုးဒါလောက်ကိုလိုအပ်တဲ့အနေအထားမျိုးရှိတယ်အဲ့လိုအခြေအနေမျိုးမှာစောစောပြောသလိုသတင်းသမားကသွားပြီး verify လုပ်မယ်စီစစ်ဟုတ်လားမဟုတ်လားဘာတွက်လဲဆိုတော့ဟိုသွားပြီးစမ်းစစ်ဖို့လိုတယ်မဟုတ်ဘူးရင်ဒီလို Facebook က post လောက်နဲ့ပဲလူအများစုကစိုးရိမ်နေရတဲ့အခြေအနေမျိုးပို့ပြီးတော့တစ်ခါလီမှာသတင်းတွေကထက်ကားတာဖြစ်နေတစ်ခါလီလမ်းကြောင်းလွှဲတာပြန်တစ်ခါလီတမင်တကာကိုသတင်းတူမျိုးဖန်တီးပြီးတော့လမ်းလွှဲတာမျိုးတွေဖြစ်နေတာပေါ့နော်ဆိုတော့အဲ့ဒီအခြေအနေမျိုးကပို့ပြီးတော့ဟိုဒီကိုဗစ်လိုကာလမျိုးဟိုရွေးကောက်ပွဲမတိုင်ခင်လိုကာလမျိုးမှာပို့ပြီးတော့အန္တရာယ်ရှိတဲ့နေတာဒါကြောင့်ဟိုကျွန်တော်တို့ဟိုပြောနေတာတော့ဒီထုတ်တဲ့ဝန်ကြီးဌာနပေါ့နော်ကျန်းမာရေးဝန်ကြီးဌာနနောက်ကတော့မျိုးသားကော်မတီဒီဟာမီဒီယာရဲ့အရေးပါမှုတခြားနိုင်ငံတွေမှာဒီမီဒီယာဆိုတာ essential business တွေမှာပါတယ်ဆိုတဲ့ဟာမျိုးကိုတော့သတိမူသင့်တယ်။နောက်ဒီလိုချိန်မျိုးမှာ information ဆိုတာအစိုးရထုတ်ပြန်ချက်ကြည့်တဲ့တခုတည်းမဟုတ်ဘူး။ဒီအောင်ချိန်မှာဖြစ်နေတဲ့တကယ်ဆေးရုံတွေမှာပါဖြစ်နေလဲ quarantine center တွေမှာပါဖြစ်နေလဲလူတွေဟိုဈေးတွေမှာပါဖြစ်နေလဲအဲ့လိုမျိုးတွေကဟိုစစ်ဟိုတခုခုအခက်အခဲတွေရှိနေပြီခုခုလိုအပ်ချက်တွေရှိနေပြီဆို
ပုဂ္ဂလိကမီဒီယာတွေကအဲ့လိုသတင်းမျိုးကိုဟိုပို့ပြီးတော့ဖော်ပြတာလीနော်ဟိုနိုင်ငံမဲ့မီဒီယာဆိုတော့ဟိုသူတို့ policy နဲ့သူတို့သွားတာတနည်းအားဖြင့်ပြောရင်အစိုးရပေးတဲ့ information ကိုဟိုတလန်းသွားပေးတဲ့သဘောမျိုးပေါ့ဒီဘက်ကပြန်ပြီးတော့အများရဲ့အမြင်လူလူရဲ့အမြင်ပြဿနာတွေအခက်အခဲတွေအဲ့လိုဟာမျိုးကိုပြန်တင်ပြတဲ့ဟာမျိုးနိုင်ငံမဲ့မီဒီယာသူ့ editorial policy ရအောင်ဒါမျိုးကိုသူတို့မှဖော်ပြအောင်ဒါကြောင့်ဟိုနိုင်ငံမဲ့မီဒီယာရှိအောင်နဲ့လုံလောက်တယ်ဆိုရဲယူဆမျိုးဆိုရင်တော့ဒါတော်တော်လေးကိုလမ်းကြောင်းလွှဲနေပြီပေါ့နော်ဒီထုတ်ပြန်တဲ့ comedy တွေနေနဲ့ media တွေလိုချင်းမျိုးမှာရေးကြည့်တဲ့ဆွဲဟာဟိုထပ်ပြော်လဲသတိမှုတင်တယ်အခုချိန်ကြီးလဲဟိုခွင့်မပြုသေးဘူးထပ်ပြော်ဒီနေရာကနေကိန်းများနားထောင်နေဆိုရင်လည်းကျွန်တော်တို့ကထပ်ပြော်တရားထည့်သွင်းစဉ်းစားတင်တယ်ဆိုတော့ကျွန်တော်တို့အဲ့လိုပြောကြတာဟုတ်ကဲ့ဆရာမြင့်ကျော်ကျေးဇူးပဲကျွန်တော်တို့ကတော့ထပ်ပြီးတော့ပြောနေရအောင်ပါဗျာဆရာဖြူဝင်းမောင်ဟုတ်ကဲ့ဆရာမကြသေးဘူးရေးလိုက်တဲ့စောင်းမလေးတစ်ခုလည်းဖတ်ရတယ်အဲ့ဒါတော့ print ပုံနှိပ်တတိယမီဒီယာတွေပေါ့ဒီအခုကလုံးလုံးကိုအဲ့လိုမျိုးဘုံဘုံလဲရတော့မယ်အချိန်ကြီးရောက်နေရဆိုတဲ့ဥစ္စာမျိုးပေါ့ဆရာအဲ့ဒါ personal တခုပြောရမယ်ဆိုကျွန်တော်မှလည်းအဖေနဲ့အမေကအသက်80ကျော်ကြီးရှိတယ်သူတို့ကတော့ဘလို့မှ internet ကိုလက်လန်းမမိကြဘူးဆိုတော့သူတို့နေ့စဉ်သူတို့အားကိုးတာကခုနကဒီပုံနှိပ်မီဒီယာတွေပေါ့အခုကပုံနှိပ်မီဒီယာတွေကအဲ့လိုမျိုးတော်တော်များများကရက်ကုန်နေဆိုတဲ့အခါမှာသူတို့အားကိုးရတဲ့ဥစ္စာကတော့ TV နဲ့နေ့စဉ်သတင်းစာအခုအဲ့လိုမျိုးအစိုးရထုတ်တာပေါ့အစိုးရအနေနဲ့ဒီပုဂ္ဂလိကပိုင်ခုနကဟိုပုံနှိပ်မီဒီယာအပါအဝင်ပေါ့ခုနကတခြားဒီသတင်းမီဒီယာတွေနဲ့ပတ်သက်ပြီးတော့သဘောထားကဒီလိုမျိုးဒုတိယလှိုင်းအဲ့လိုမျိုးအကြက်တဲကာလကြီးထဲမှာကျွန်တော်တို့ပုံမှာဒီလိုမျိုးသဘောထားတယ်ဆိုတော့ခါမှာကြာလို့ဆရာအနေနဲ့ရောဘလို့အဲ့လိုမျိုးဟိုခံစားချက်မျိုးဖြစ်မိလဲဗျတိုင်းပြည်တပြည်မှာကျွန်တော်တို့ကအစိုးရသတင်းစာတစ်ခုတည်းနဲ့ဘလို့မှမလုံလောက်ဘူးလက်လူထုကတကယ်ဖတ်ချင်တာကဒီတကယ်ကို independent private newspaper ပေါ့နော်ဒီသတင်းစာတွေကစောတော့အမျိုးကျော်ရှင်းပြတယ်ကျွန်တော်တို့ကအောက်ခြေမြေပြင်မှာဖြစ်ပေါ်နေတဲ့တကယ် public တဲမှာဖြစ်နေတဲ့လူထုရဲ့အသံတွေကိုထည့်ထားပြီးတော့ပေါ်ပြရတယ်ဆိုတော့ဒီသတင်းစာတွေကမြို့တည့်ရဲ့အလုံးလုံးလို့မရတော့တဲ့အခြေအနေမျိုးရောက်သွားတာအဲ့ဒီအချိန်မှာကျွန်တော်ကစိတ်မကောင်းဖြစ်တယ်စိတ်မကောင်းဖြစ်သွားပြီးတော့ငါတို့တိုင်းပြည်ကဒီလောက်တော့မှဆိုးရွားသွားပါလားပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ဒီစာရေးဖြစ်တဲ့အကြောင်းရင်းအားလည်းပဲကျွန်တော်တို့ကနိုင်ငံတစ်ခုမှာတကယ်ဘုံသိကရှိတဲ့သတင်းစာဆိုတာရှိတဲ့လေကျွန်တော်တို့ဘယ်နိုင်ငံသွားသွားဟလာစင်ကာပူသွားသွားထိုင်းသွားသွားတခြားဘယ်နိုင်ငံသွားသွားကျွန်တော်တို့တဲတဲ့ဟိုတယ်မှာအင်မတန်ကျက်သရေရှိတဲ့တကယ်ခေါင်းစည်းကြီးတွေနဲ့တကယ်သတင်းစာတွေကိုကျွန်တော်တို့ကကြည့်ရတဲ့အခါမှာအရသာတော်ရှိတယ်ဒါ independent သတင်းစာတွေဒါသတင်းစာတစ်စောင်ဆိုတာနိုင်ငံရဲ့ပုံရိပ်နိုင်ငံရဲ့ဘုံသိကဆိုတော့အဲ့ဒီလိုအခြေအနေမျိုးကိုကျွန်တော်က feeling ဖြစ်ပြီးတော့ဒီဆောင်းပါးရေးဖြစ်တာဆိုလိုတာကတော့ private newspaper တွေဒီလိုပဲရပ်တန့်သွားတော့မလားဆိုတော့ကျွန်တော်အဲ့ဒါနဲ့တော့ရေးဖြစ်တာလက်ရှိအခြေအနေမှာနိုင်ငံတော်အနေနဲ့ကတော့ဒီလက်ရှိသတင်းမီဒီယာသဘောတွေလုံလုံနေရတဲ့အခြေအနေပေါ့နော်ဒီအခြေအနေတွေလူသားလွန်တာရှင်းတမ်းနိုင်အောင်ဒါတွေကိုစဉ်းစားပေးဖို့လိုတယ်ဒီလိုမစဉ်းစားဘူးဆိုရင်ကျွန်တော်တို့နိုင်ငံဟာကျွန်တော်နိုင်ငံရဲ့ public ကသတင်းမီဒီယာကဏ္ဍကတစ်ပြေးပြေးနဲ့ကြာဆုံးသွားတယ်လို့ကျွန်တော်တို့ကတော့မှန်တာပြောရင်ကျွန်တော်တို့ကသရုပ်ထမှန်တယ်ဆိုတော့ဒီ fourth pillar ကိုကျွန်တော်တို့ကလုံးဝလက်ခံတာလေဒါကနိုင်ငံတစ်ခုမှာကျန်တဲ့မှန်တိုင်း၃ရောက်ကိုထောက်ပြတဲ့မှန်တိုင်းတစ်ခုပဲဒီမှန်တိုင်းမရှိဘူးရှိတယ်မို့ကျွန်တော်တို့ကတော့ဒီမှန်တိုင်းကအရေးကြီးတယ်ဒါမှသာလေတိုင်းပြည်ရဲ့မှန်တိုင်း၃ရောက်ကိုကျွန်တော်တို့က check in ပဲနဲ့ကျွန်တော်တို့မီဒီယာတွေနဲ့လွတ်လွတ်လပ်ဝေဖန်ထောက်ပြလို့ရမှာဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်မှာ check in ပဲနဲ့ပျောက်ဆုံးသွားနိုင်တယ်အဲ့တော့အခုအချိန်နေရာတော့သတင်းမီဒီယာတွေကဒါပဲပြောပြောဟောပါတော့ကျွန်တော်တို့အခုလိုမျိုးလွတ်လွတ်လပ်လုပ်ခွင့်မရအောင်မရတဲ့ခါမှာတည်ဆောက်တိုက်တွေကအလုပ်လုပ်ရတဲ့ခါမှာရန်နာတယ်ရေရှည်မှာသူတို့ financial ရဝကြီးရသူတို့ရက်တိလို့မရတယ်ဆိုပုဂ္ဂလိကတည်ဆောက်တွေအကုန်လုံးမရှိတော့တဲ့ခါမှာကျွန်တော်တိုက်ပြတာရန်ကိုသိခါကြာသွားနိုင်တယ်လို့ကျွန်တော်အဲ့လိုမြင်တယ်ဆိုလိုတာကတော့တည်ဆောက်တာကိုရှိရမယ်အဲ့ဒီရှိနိုင်ဖို့ပုဂ္ဂလိကပေါ့နော်လွတ်လပ်တဲ့ပုဂ္ဂလိကတည်ဆောက်တွေရှိမှသာလေနိုင်ငံတစ်ခုရဲ့ကိုသိခါရှိမယ်လို့ကျွန်တော်ကယူဆပါတယ်